ခန္ဓာကျန်တော့ထွေထွေးမရှိပါဘူးဒါတပတ်ကိုတယောက်ပြုံးမယ်ဆိုတော့ကျွန်တော်မနေ့ညလည်းအကောင်းဆုံးစူးစမ်းခဲ့ပါတယ်ဟုတ်ပရိသတ်ကွန်မန့်ရောကျွန်တော်ဒီတိုင်လေးကွန်မန့်ရောပြီးတော့အန်ဒီထရေစီနဲ့ဆရာရဲ့ကွန်မန့်ရောကျွန်တော်ဟိုအကုန်လုံးရှင်ထဲမှာမှတ်တာရတယ်ပေါ့နော်ကျွန်တော်ပြင်ရမယ်ဆင်ရမယ်အရာမှန်သမျှဟုတ် ကျွန်တော်ဒီမှာပေါ့နော်ရာထူးသင်ခန်းစာတွေအတွေ့အကြုံတွေပြန်ဆင်ရမယ့်အရာတွေဟုတ်ရှော့ပြပြရမယ့်အရာတွေကိုကျွန်တော်ပြန်ပြီးတော့စူးစမ်းပြီးတော့ကျွန်တော်မှရှိတယ်ကျွန်တော်ချပြခြင်းတဲ့အနုပညာကိုကျွန်တော်အကောင်းဆုံးချပြသွားမှာပါလို့ sharing လုပ်ချင်တာကတော့ကျွန်တော်ဒီပြိုင်ခွင့်နဲ့ပတ်သက်ပေါ့နော်ဟိုအခုလာမဲ့ဟိုနောက်စီးစင်းမှာရှင်ပြိုင်ခွင့်သူတွေအကောင်းဆုံးကြိုးစားကြပါဖြောပြမှုတစ်ခုဟိုအကောင်းဆုံးဖြောပြနိုင်အောင်ကြိုးစားကြပါလို့ကျွန်တော် ဟိုစိတ်ဓာတ်လည်းမကြပါဘူးကျွန်တော်အကောင်းဆုံးကြိုးစားနေပါပါလိုအပ်တာတွေဖြည့်ပြီးတော့ကျွန်တော်ပြန်လာခဲ့ပါမယ်လို့ဟုတ်